โอเคဒီနေ့မှာ power station လေးရဲ့သုံးပုံသုံးနည်းလေးကိုပြောပြအောင်မယ်ပေါ့နော်ဒီမှာ clock သုံးလုံးပါတယ်ပေါ့နော်ဒီမှာမြင်ရပါတယ်နော်โอเคဒီဘက် clock ကမီးဖွင့်မယ်ဆိုရင်ကျွန်တော်ကသုံးရတဲ့ power clock ဖြစ်တယ်9စက္ကန့်လောက်ဖိထားလိုက်မယ်ဒီကောင်လင်းလာရင်ဒါ power ဖွင့်ပြီပေါ့နော်နောက်အလဲရဟာလေးကကျတော့ကျွန်တော်ကမီးဖြစ်တယ်ဒီမှာမီးပါတာပေါ့နော်အဲ့တော့ဒီမှာမီးထွန်းခြင်းကျွန်တော်ကအဲ့ဒါလေးကိုလည်း9စက္ကန့်လောက်ဖိထားကြအောင်နော်အဲ့ဒါဆိုမှလင်းပြီနော်โอเคကျွန်တော်အဲ့ clock လေးကိုပဲအလဲရ clock လေးကိုပဲတစ်ချက်နှစ်ချက်နောက်တစ်ချက်ကကျတော့အချက်ပြမီเนาะတော်တော်လင်းပါတယ်ဗျမှောင်နေရဆိုရင်ပေါ့နော်โอเคဒါကကျွန်တော်တို့ကပြန်ပိတ်ချင်တယ်ဆိုလဲအဲ့ clock လေးကိုဖိထားလိုက်အောင်ပဲနောက်ဆုံးတစ်ခုကကျတော့ကျွန်တော်က AC plug box ကိုသုံးချင်တယ်ဒီက AC plug box ကိုသုံးချင်တယ်ဆိုရင်ကျွန်တော်ကဒါကောင်လေးကိုလည်း9စက္ကန့်လောက်ဖိထားလိုက်ဒီမှာဆို AC ဆိုတာပြပြီပေါ့နော်ဒီမှာ AC ဆိုတာပြပြီဒီမှာ watt ဘလောက်ရှိဒီမှာ watt မသုံးသေးတော့မရှိသေးဘူးပေါ့နော်အဲ့တော့ကိုတက်လိုက်ပြီးတော့သုံးနေမယ်ဆိုရင်ဘယ်လောက်ဝက်နဲ့သုံးနေလဲဆိုတာပြပေးမယ် AC box ကိုပြန် AC box ကဘာမှမသုံးဆိုရင်သူကပြန်ပိတ်သွားပါလိမ့်မယ်ပေါ့နော် auto ပြန်ပိတ်သွားပါလိမ့်မယ်မီးပိတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ကဒီ power button လေးကို9စက္ကန့်လောက်ပြန်ဖိထားရင်ရပါတယ်ပေါ့နော် okay နောက်တစ်ခေါက်ပြန်လုပ်ပြမယ်ကျွန်တော် power ဖွင့်မယ် AC box လေးသုံးချင်တော့ကျွန်တော်က AC ကိုဖွင့်မယ်ပြီးရင်ကျွန်တော်တို့က laptop ရဲ့ original charger လေးကိုဒီမှာတက်သုံးရမယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ကဒီမှာရပြီအရန်ကိုရိုးရှင်းပါတယ်ပေါ့နော်သုံးပြရတာလေလွယ်လွယ်ကူပါတယ်ခင်ဗျာ